ဒီလောက်နှစ်တရာပြည့်သည်အထိရှိလာကြခြင်းသည်ဘာတွေရှိလို့လဲပြောရင်မျိုးဆက်တည်တည်ရှိလို့ဘာတွေရှိလို့လဲမျိုးဆက်တည်တည်ရှိလို့ပါမျိုးဆက်တည်တည်ရှိတဲ့အတွက်ကြောင့်မို့ဒီကြောင်းတိုက်သည်ဒီနေ့အချိန်အထိနှစ်ပေါင်းတရာတည်သလားမတည်ဘူးလားတည်ပါပါဘုရားအေးတည်တယ်အဲ့လိုတည်တယ်ဆိုတော့အခါကျတော့ ဒီလိုတည်နိုင်အောင်မျိုးဆက်တည်တည်မွေးထုတ်ဖို့ရာအရေးကြီးသလားမကြီးဘူးလားကြီးပါကြီးတယ်အဲ့ဒါကြောင့်ဥစဉ်ကတရားကောင်းစီဘာပေးထားလဲမျိုးဆက်တည်တည်ရှိပါစေတဲ့တစ်ခေါက်လောက်ပြောကြည့်ပါမျိုးဆက်တည်တည်ရှိပါစေမျိုးဆက်တည်တည်ရှိပါစေဆိုတဲ့ဒီတရားကိုနာကြားတဲ့အခါကျတော့တို့သူတော်စင်များစိတ်ပေါ့ပေါ့ပါပါလွတ်လွတ်လပ်လပ်နာကြားလို့ရပါတယ်ဘယ်လိုနာလို့ရလဲ လွတ်လွတ်လပ်လပ်ပေါ့ပေါ့ပါပါနဲ့နာကြားပြီနာကြားတဲ့အပိုင်းမှာတို့ဘုရားဘာသာများရဲ့အစဉ်အလာရတရားပွဲများကျင်းပတဲ့အပိုင်းမှာပရိသတ်ကနာလေသည်ဖြစ်စေမလဲသည်ဖြစ်စေတရားဟောသွားတာများတယ်များသလားမများဘူးလားပရိသတ်ကလည်းပဲနောက်ကနေအသာလေးမေးလိုက်ပြီးတော့ တတိဆုံးတာနဲ့တာရုခေါ်ဖို့ပဲစောင့်နေတာများတယ်ဟုတ်သလားမဟုတ်ဘူးလားအဲ့ဒါမျိုးဖြစ်တတ်တယ်တတိဆုံးတဲ့အခါတာရုခေါ်ရတာကလွယ်သလားမလွယ်ဘူးလားလွယ်တယ်ဟုတ်လားလူတိုင်းခေါ်တတ်တယ်ဒါပေမဲ့ဘာလေးကအရေးကြီးတယ်လို့ပြောရင်တရားတော်ရဲ့အနှစ်သာရကဘူအရေးကြီးတာဘာကအရေးကြီးလဲတရားတော်ရဲ့အနှစ်သာရကဘူပြီးတော့အရေးကြီးတယ် ဒီတရားတစ်ပုဒ်ကိုနာကြားလိုက်ရင်ငါတို့ဘာဘုဒ္ဓတရားတလဲတို့ဘုရားဘာသာတရားအနေနဲ့ဘာရီတိတဲ့တိထိုက်သွားတယ်လဲတိတဲ့နဲ့အရာများငါဘာရီတိလျာတယ်လဲလို့ကိုကိုကိုပြန်ပြီးတော့စဉ်းကျင်ကြည့်ရမယ်နော်အဲ့ဒါမှတကယ်တရားနာဘာနာတာလဲတရားနာအဲ့ဒါကြောင့်မို့တရားနာရင်ဥစဉ်ရဲ့တရားများကလွတ်လွတ်လပ်လပ်ပေါ့ပေါ့ပါပါနာလို့ရပါတယ် ဒါပေမဲ့ဒီတိုင်းကြီးမနာဘဲနဲ့စလုံး၃လုံးနဲ့နာပေးပါတဲ့ဘယ်နှလုံးနဲ့နာပေးလဲစလုံး၃လုံးနဲ့နာပေးပါစလုံး၃လုံးဆိုတာကနံပါတ်၁တတိတရားနဲ့နာပေးပါဘာနဲ့နာပေးရမလဲတတိတတိဆိုတာကအမှတ်ရနေတာတတိထားနေတယ်ဘယ်မှာသွားပြီးတော့အမှတ်ရတတိထားနေရမလဲလို့ပြောရင် ဟောပြောပြတာတဲ့ဓမ္မရဲ့အပေါ်မှာတတိထားဘယ်ပေါ်မှာတတိထားရမလဲဟောပြောပြတာတဲ့ဓမ္မရဲ့အပေါ်မှာတတိတရားလေးထားပါ
ဒီတရီတရားလေးထားယုံနေရင်ပြီးသွားပြီလားလို့ပြောရင်အဲ့ဒီရဲ့နောက်ကနေပြီးတော့တမာတိလေးထားဘာလေးထားရမလဲတမာတိတရားလေးထားတမာတိဆိုတာကတီကြီးတာဘာလို့ဒါလဲတီကြီးတာစိတ်လေးကိုဘေးပြတ်မသွားအောင်လုပ်တာအဲ့ဒါကိုဘာလို့ပြောလဲတမာတိအဲ့ဒီတမာတိတရားလေးကဘယ်ပေါ်မှာထားရမလဲလို့ပြောရင် ဟောပြောပြတာတယ်ဓမ္မရဲ့အပေါ်မှာထားဘယ်ပေါ်မှာထားရမလဲဟောပြောပြတာတယ်ဓမ္မရဲ့အပေါ်မှာထားအဲ့လို့ဆိုတရားနာရင်စလုံးဘယ်နှလုံးရကြီးလဲနှလုံးပဲရှိသေးတာဘယ်နှလုံးမှရှိသေးတာစလုံးနှလုံးမှရှိသေးတာဘာတွေနဲ့နာပေးရမလဲတတိနဲ့နာပေးပါတမာတိနဲ့နာပေးပါ နောက်တဲ့ဗာလိနဲ့နာရမလဲလို့ပြောရင်ပညာနဲ့နာရမယ်တဲ့ဗာနဲ့နာရပညာနဲ့နာပညာနဲ့နာရမယ်ပညာဆိုတာကသိသိချာချာသိတာခွဲခွဲချာချာသိတာအဲ့ဒါကိုဗာလို့ခေါ်ရင်ပညာလို့ခေါ်ရတယ်အဲ့ဒီခွဲခြင်းစိတ်ဖြာတဲ့ပညာကဘယ်မှာလိုက်ရမလဲလို့ပြောရင်ဟောပြောပြတာတဲ့ဓမ္မရဲ့အပေါ်မှာခွဲခြင်းစိတ်ဖြာပြီးလိုက်ရမယ် ဘယ်ပေါ်မှာလိုက်ရလဲဟောပြောပြတာတဲ့ဓမ္မရဲ့အပေါ်မှာခွဲခြင်းစိတ်ဖြာပြီးတော့လိုက်တဲ့အဲ့လို့ဆိုတော့စလုံးဘယ်နှလုံးနဲ့နာပေးမလဲဘာရီနဲ့နာရမလဲတတိနဲ့နာတမာတိနဲ့နာပညာနဲ့နာတဲ့စလုံးဘယ်နှလုံးမမှီရလားဘယ်ဘာရီနဲ့နာပေးမလဲ အေးအဲ့ဒီစလုံးသုံးလုံးနဲ့နာထားနော်ဦးဇင်းတို့ကတရားဟောလို့ရှင်ကျင်းပတဲ့ပုဂ္ဂိုလ်ရောဟောတဲ့ပုဂ္ဂိုလ်ရောနာတဲ့ပုဂ္ဂိုလ်ရောအကျိုးရှိစေခြင်းနဲ့ဟုတ်လားနော်တရားပွဲတော်ပွဲကျင်းပဖို့လွယ်ရလားမလွယ်ဘူးဟုတ်လားနော်ကျင်းပဖို့လည်းပဲမလွယ်ဘူးအကြောင်းတိုက်ဆိုင်ဖို့လည်းမလွယ်ဘူးလာနာဖို့လည်းပဲမလွယ်ဘူးလွယ်ရလား အေးအဲ့ဒါကြောင့်ကိုနာတဲ့တရားဝဲမှာအလကားတရားဝဲမဖြစ်เสียဘူးဝေစတိုင်းမဖြစ်เสียဝေစမန်းနီးမဖြစ်เสียငွေကုန်တဲ့တရားဝဲမဖြစ်เสียဘူးအချိန်ကုန်တဲ့တရားဝဲမဖြစ်เสียဘာတရားဝဲမဖြစ်เสียဘူးလဲအချိန်ကုန်တဲ့တရားဝဲငွေကုန်တဲ့တရားဝဲမဖြစ်เสียကိုလူလိုက်တဲ့ငွေကြီးကိုကျင်းပတဲ့ဒီအချိန်ကိုပြင်ဆင်ထားရတဲ့ဒီအဆောက်အဦးများဒါတွေကိုတန်ဖိုးရှိရှိအသုံးချရတယ်ဘာလို့ရမလဲ
ตอดาสรตอยัวมาสิจาเดอมีอภิญญาก็อุเซนโนก็ตอยัวก็เอลุสรอมีอภิญญาก็ตอมานี่ตอมานี่เดะคาจาอุเซนโนเลยเวงงเงยอ่ะเตียปวยดิโกไล่อมีภีรีเนี่ยไล่จาไล่เดะคาจาโดเปลี่ยนลาลุมีไล่อมีภีรีอ่ะไม่ตีดาเวเหมียตีเหรอไม่ตีวูฮอดล่ะเนาะจาจานานาบาฮอตวาดะเลลุเปียวเองตะคาลีข้องซี้บาเปี่ยวเนาะบาบาเปี่ยวเปี่ยวถ้าเดะไดเจบาเปี่ยวเนาะ ကောင်းစည်းပါပြောင်းနေလို့ပြောရင်တခါလေကောင်းစည်းပါပြောင်းเนาะဘာပါပြောင်းနေပေးထားတဲ့တိုက်ကျပါပြောင်းနေเนาะကောင်းစည်းပါပြောင်းနေဆိုတော့ဘာတရားလဲလို့ပြောရင်ရှင်းရှင်းလင်းလင်းမဖြစ်ဖြစ်เนาะအဲ့ဒါကြောင့်မို့ဒီနေ့ခေတ်ဒီနေ့ခါမှာလူဖြစ်ကြတဲ့ပုဂ္ဂိုလ်များကတောမှာပဲဖြစ်ဖြစ်မြို့မှာပဲဖြစ်ဖြစ်မီဒီယာအားတွေကောင်းနေเนาะဆက်သွယ်ရေးအားတွေကောင်းသလားမကောင်းဘူးလားကောင်းပါတယ်ကောင်
ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တို
ตะเลเลยอ่ะมันเนี่ยเปลี่ยนตัวตุ๊สีบามาป่ามาตัวเองเตี่ยวๆก็တော့ညံ့နေတာသူညံ့တာလားကိုညံ့တာလားဖြစ်တဲ့လောင်းဖြစ်ဘူးလားဖြစ်ပါတယ်ခုတရားပွဲမှာလဲအဲ့ဒီတိုင်းမှာရှင်းအောင်မပြောနိုင်ဥစဉ်တို့ကညံ့တာမမှတ်မိရင်သူတွေညံ့ ညံ့တာကိုညံ့ကိုညံ့များသည်ဟုတ်လားเนาะကြာကြာနာနာနာကြရမယ်ဒီတိုင်းနဲ့မရဘူးเนาะရှင်းရှင်းလင်းလင်းဖြစ်အောင်နာပေး
เอลุซอเตียนายคุณสะลุงบะนะลุงเนี่ยนายามะเลยสองลุงเนี่ยนาไปว่าตะติเนี่ยนาตมาธิเนี่ยนาปัญญาเนี่ยนาบาริเนี่ยนายามะเลยตะติเนี่ยนานายเนี่ยนาปัญญาเนี่ยนาเปียเอกูเตียนาบ่อย่าซုံးဖြတ်ပြီးသွားပြီလားဆုံးဖြတ်ပြီးသွားပြီးအောင်နာရမှာဟုတ်လားเนาะပြီးအောင်နာမှာဘယ်နှနာရီလောက်ဟောရမှာလဲ อะไรแล้วมีถ่าเดะนุโลเนี่ยมาซุโลหรอเนาะเอ้อะจังโกเตียนาเตียนาเนี่ยตามันเนี่ยတော့မလွယ်ဘူးလွယ်ရဲ့လားလွယ်ပါဘူးအေးမလွယ်ဘူးเตียนาပရိသတ်ကသုံးမျိုးတောင်ရှိဘယ်နှမျိုးရှိလဲသုံးမျိုးเตียนาပရိသတ်သုံးမျိုးရှိတယ်တဲ့ဗျောင်းနာတဲ့ပရိသတ်ဘာနာတဲ့ပရိသတ်နောက်ကအချောင်းနာတဲ့ပရိသတ်ဘာပရိသတ်တယ်လဲ အချောင်းနာတဲ့ပြိတ္တအမှောင်နာတဲ့ပြိတ္တဘာပြိတ္တတယ်လဲအမှောင်နာတဲ့ပြိတ္တပြိတ္တဘယ်နှမျိုးရှိသုံးမျိုးရှိသုံးမျိုးရှိဘာတွေလဲလဲဗျောင်းနာအချောင်းနာတဲ့ပြိတ္တအမှောင်နာတဲ့ပြိတ္တတဲ့ဘယ်နှမျိုးသုံးမျိုးရှိသုံးမျိုးရှိတာဗျောင်းနာတဲ့ပြိတ္တဆိုတာကအာယုံကိုတကယ်စိုက်ပြီးတော့ကြာကြာနာနာလိုက်ပြီးတော့နာနေတာနော် ရှိမှကြည့်လိုက်လေဗျောင်းကြီးမြင်းနေရတာတရားကောင်းကောင်းမကောင်းကောင်းထွက်ပြီးလို့ဖြစ်သေးလားဖြစ်ပါဘူးဗျာပြန်သွားဖုန်ကြီးအာနာစရာကြီးဆိုအဲ့လိုလူမျိုးကြတော့ပြန်သွားလို့မရတော့ရသေးလားမရတော့ဘူးရှိတဲ့တဲ့မြင်းနေရတော့ပြန်ပြေးလို့ဆင်ပြေးပါမလားမေးလိုက်ရင်လည်းငါမြန်မေးနေတာလားမသိဘူးဆိုတော့မသိသည်ညှစ်ပြီးတော့ဖြေနေရတော့တာသူကြတော့ဟုတ်လားနော်ပြေးလို့ရသေးလား အဲ့ဒါဘာပရိသတ်တယ်လို့ရောင်းနာရောင်းနာတဲ့ပရိသတ်တဲ့အဲ့ဒီတဲ့နည်းနည်းလေးအစစ်နှိမ်သွားတာကြတော့အချောင်းနာတဲ့ဘာနာတဲ့တို့အချောင်းနာတဲ့ပရိသတ်ကြတော့ဘလို့ဖြစ်သွားတော့ဆိုတော့တရားဟောနေတာမှန်ပေမဲ့မျိုးလုံးကဟိုကြည့်လိုက်ဒီကြည့်လိုက်အထက်ကြည့်လိုက်အောက်ကြည့်လိုက်ဘေးကြည့်လိုက်အချင်းချင်းစကားလေးပြောလိုက်နေအဲ့လိုလေးနားတယ်လှမ်းမေးလိုက်ရင်လည်းငါရှေ့ကလူဖြေလောက်ပါတယ
ไอ้ช่องนาเนี่ยปยิตะเนี่ยบาปยิตะเนี่ยรู้ช่องนาเนี่ยปยิตะเออไอ้ช่องนาเนี่ยปยิตะเนี่ยสู้ตัวราจ้ะรอ่หม่องนาเนี่ยบานาเนี่ยรู้อ่หม่องนาเนี่ยเตียวะจิ้นไปมียองออกกูไม่ถ่ายเนาะดูจ้ะรอไปออกไม่ถ่ายมึงเลยอ่หม่องนาเนี่ยเอมียองออกไม่ถ่ายมึงเนี่ยหม่องเนี่ยเนี่ยไล่จิเป็นน่ะหม่องเนาะเป็นน่ะก็พุ่นนี่เนี่ยไม่เห็นไหนเนาะไม่เห็นไหนเนี่ยเนี่ยเลิกกูอตากัดพี่รอถ่าย ไทม์บี้ตัวเราพนักเรียนอะไรแต่ขาเรียนแล้วเทสสุดฮะแล้วเทสสุดอะไรเดี๋ยวบีดามาบีดาป่าท่าเบียนเย็นได้ใช่ท่าเบียนตัวเจนได้ใช่ท่าบีดอตัวเร่เร่เอรามิวอ่ะคุณยองอ่ะมองลีเดก้านาเร่ไปได้จ้ะรอบาบีได้จ้ะรู้อ่ะมองนาเร่บานาเร่รู้อ่ะจำมูบันนาสีบานาเร่รู้อ่ะจำมูบันนาสีเบียงนาเช้านาเร่ไปได้อ่ะมองนาเร่ไปได้ เบียดเบียดก็กังสงเลยยาวนาเรียบเบียดก็ยาวนาพี่องจูซานาบ้าฮอลล์เนาะยาวนาพี่องจูซานาแต่ใครจะรอดียากะโฮราโฮยาระดีมาดีเยล่ะทุกคนยิ่งนี่เราไม่ใช่เหรอยิ่งนี่เรื่องสุดที่ดราม่าที่บุลาสุดแทบไม่เอาเงาเลยอ่ะแค่อะไรไม่พี่นี่เลยเนาะอาจจะเบียดก็แต่ใครจะรอเลยเป็นมีอาชีพนี่เป็นแม่แต่พี่เป็นเนี่ยโฮลุ่ยสิ่งนี้ยากเลย ไปเด็ดเนี่ยเนี่ยตัวเราไม่ใช่หรือเสียรอยเดียวเราเดียวหัวเราเดียวหูเดียวเนาะไอ้ใดหัวเราเสียงว่าเดียวหัวเราอุ้งนั่นลูกจิ้วเบี้ยบีร์มันยังลงมาจีนี่เราไม่หูจีเอล่ะมาจีบมีนลูกอากูเอากูช้าบีร์เสียรอยมีอะไรเดียวหัวเราเดียวบีดว่ามันจะเชื่อไปจีเนาะยังลงเอาซงจังช้าไอ้เจ้ามีอะไรล่ะเอ้เดียวหัวเราสนิทกันเลยเว้ยดูยัดทองเดียวเนี่ยยัดเลดเดียวสุดละสิ บาดยาเนี่ยบาดยาเอ็มบาดยาเนี่ยเย็ดทองเดียเนี่ยเย็ดเลดียาเย็ดทองเดียสุดละก็เย็ดดาวนี้กูทองท้าบีโร่เมียนาวเย็ดดาวนี้เนี่ยกวยบีโร่โหเรตียาไอเดียบาดยาเย็ดทองเดียสุดละเสียลุเมียดีละเอ้ยมันเมียเราเย็ดเลดียสุดละเอามาเย็ดดาวนี้เลบีโร่เสียเราว่าเย็ดลวาลีช้าบีโร่บิดดะกูมันจีเวเนี่ย Do you dare how we choose a be you be hore at the yam you jar of Hadiyar?
ရဲ့လက်တရားတဲ့အဲ့ဒါမျိုးဖြစ်တာရှင်းလုံးကဆရာတော်တစ်ပါးကလည်းအဲ့တိုင်းပဲနော်ပိဋကပရမတော်အင်အားကောင်းနေတာဆိုတော့ဆရာတော်ကလည်းကြာကြာနာနာရွတ်ဖတ်တယ်နော်ဂါထာတွေလည်းပဲရွတ်ပါဠိတွေဆိုရင်လည်းပဲကြာကြာနာနာဧဝံမေတုတံဧကံသမယံဘဂဝါသာဝတိယံဝိဟရတိစထွက်လိုက်လို့ပိဋကပရမတော်ကြည်နေတယ်နော်တဖြည်းဖြည်းနဲ့ဘုန်းကြီးကဟိုဘဏ္ဍရွတ်လိုက်နက်လေးပေးလိုက်သတိလေးချလိုက်နဲ့အောင်ငုံပြီးတော့အဲ့ဒါတရားဟောတာတဏှာကြီးလည်းမပြီးနော်နှစ်နာရီလည်းမပြီးနှစ်နာရီကြော်ကြော်လောက်ထိရောက်သွားတဲ့အခါကျတော့ဘုန်းကြီးကနောက်ဆုံးအပိုက်လည်းရောက်ရောက်သူကသတိလို့ချလိုက်တဲ့အခါကျတော့သာဓုခေါ်တဲ့အတန်ကနှစ်တန်ပဲကြာဘယ်နှစ်တန်ပဲကြာသာဓုသာဓုဆိုအဲ့ကျမှဘုန်းကြီးကမျက်လုံးပြူးသွားမျက်လုံးပြူးသွားဟာဘယ်ရောက်ကုန်တာတို့မင်းတို့ပြိတ္တကခန္ဓာတော်ကတော့အများကြီးပါဘယ်ရောက်တော့ရှင်ဘုရားတရားတလောက်ရှိလို့ဘယ်သူကနာမရုံးဘုရားတပည့်တော်တို့တောင်ရေစက်ချရမှာမို့ကြမ်းနေတယ်ဟုတ်လားဘာကြောင့်ကြမ်းနေတယ်ရေစက်ချရမှာမို့တပည့်တော်တို့ဖွဲ့တောင်ကြမ်းနေတာတဲ့ဒီနှစ်ယောက်တောင်ဆိုအဲ့ကြတော့တရားနာရင်ခက်တယ်ဇွဲကောင်းမို့အရေးကြီးသလားမကြီးဘူးလားအေးအဲ့ဒါကြောင့်မို့ပြီးအောင်တော့နာပါဟုတ်လားနော်ဘာလို့လဲပြောရင်ခဏခဏတရားဝဲကျင့်ပပြည့်ရလားမန္တလေးကပုဂ္ဂိုလ်များကခိစ္စမရှိဘူးမန္တလေးကနေ့တိုင်းရှိတယ်ရှိသလားမရှိဘူးလားအေးအဲ့ဒါကိုယ်စီကိုယ့်ရဲ့ကိုယ့်ရွာမှာတရားဝဲကျင်းပတဲ့အခိုက်ကြာကြာနာနာလေးနာကြပြီးတော့မှတ်စရာရှိတာလေးမှတ်ရင်ကိုယ့်ဘဝထဲမှာထည့်ပြီးတော့လည်းပဲသုံးရင်အကျိုးရှိသလားမရှိဘူးလားရှိတယ်အဲ့ဒါကြောင့်မို့ဦးစင်းကဘာတရားဟောမှာလဲတော့ရိုးတဲ့ရှိပါလေခင်ဗျာဘာဘာရှိပါသေးတယ်လဲမျိုးဆက်သစ်တွေရှိပါစေတဲ့အဲ့ဒီတရားရဲ့အောက်မှာဘယ်နှချက်လောက်ဆွေးနွေးတင်ပြသင်ကြားပေးမလဲလို့ပြောရင်6ချက်လောက်သင်ပေးမယ်ဘယ်နှချက်လောက်လဲ6ချက်ပါအေး6ချက်လောက်သင်ပေးမယ်နံပါတ်1မျိုးဆက်သစ်2ဦးတဲ့ဘာ2ဦးလဲမျိုးဆက်သစ်2ဦးပါဗျာနံပါတ်2ကဘာလဲလဲမျိုးဆက်သစ်ရန်တော်တို့အတွက်ဝီနီးပြည့်ညက်ရဂျူ10ပါတဲ့ဘာလဲလဲဝိနည်းပညာရာဂျူ10ပါတဲ့။နောက်နံပါတ်3ကြည့်တော့ဗါရဲလေ။ယူဇတ်တိလူငယ်တို့အတွက်ယူဇတ်တိလူငယ်တို့အတွက်အဂတိတရား4ပါတဲ့ဗါရဲလေ။ယူဇတ်တိလူငယ်တို့အတွက်အဂတိတရား4ပါပါခင်ဗျာ။နောက်နံပါတ်4ကိုကြည့်ရင်မျိုးဆက်သစ်တို့ဘဝအောင်မြင်ကြောင်းတရားဘယ်နှပါရဲလေ။4ပါတဲ့နောက်နံပါတ်5ကိုကြည့်ရင်ဗါတယ်လေမျိုးဆက်သစ်တို့ချမ်းသာကြောင်းတရား4ပါဗါတယ်လေမျိုးဆက်သစ်တို့ချမ်းသာကြောင်းတရား4ပါနောက်နံပါတ်6ကိုကြည့်ရင်ဗါတယ်လေမျိုးဆက်သစ်တို့မျိုးဆက်သစ်ကိုလမ်းဖွင့်ပေးသူတဲ့ဗါတယ်လေမျိုးဆက်သစ်ကိုလမ်းဖွင့်ပေးသူစုပေါင်းဘယ်နှချက်6ချက်ရှိတယ်ဟုတ်လားနော်စုပေါင်း6ချက်ရှိတယ်ဆိုတော့အဲ့ဒီတရားထဲမှာစပြီးတော့ကြည့်ရင်နံပါတ်1မျိုးဆက်သစ်2ဦးတဲ့ဘာ2ဦးတဲ့လဲမျိုးဆက်သစ်2ဦးပါဗျာမျိုးဆက်သစ်2ဦးရှိဒီနားမှာစဉ်းစားဖို့ဆိုတာမျိုးဆက်သစ်ဆိုတာကိုစဉ်းစားဖို့ဘာကိုစဉ်းစားမလဲမျိုးဆက်သစ် new generation ဆိုဒီမှာဘာကိုမျိုးဆက်သစ်လို့ပြောသလဲလို့ဆိုရင်တို့သူတော်စင်တို့ရဲ့အိမ်မှာကိုမွေးထားတဲ့သာသမီများမရှိဘူးလားမရှိပါဘူးအဲ့ဒါဒီအဲ့ဒီအမျိုးရဲ့မျိုးဆက်သစ်ဘာသစ်လဲမျိုးအဲ့ဒီမျိုးအဲ့ဒီအိမ်ရဲ့မျိုးဆက်သစ်ရန်တော်များဆိုရင်လည်းပဲဒီเจ้าမှာခုနှစ်ပေါင်း100အထိကြာလာအောင်မျိုးဆက်သစ်ကိုရင်လေးတွေမွေးရသလားမွေးရဘူးလားမွေးရတယ်ကိုရင်လေးတွေမွေးရတယ်ကိုရင်ကြီးတွေမွေးရတယ်ဥပဇင်းနေမွေးပေးရတယ်အဲ့ဒီဥပဇင်းနေကိုရင်နေရှိနေမှအဲ့ဒီចောင်းတိုက်ကတီမြဲတာဘယ်ចောင်းတိုက်ကတီမြဲလဲမျိုးဆက်သစ်တွေရှိနေမှအဲ့ဒီចောင်းတိုက်ကတီမြဲတာအနှမှုစဉ်တီမြဲနိုင်ရဲ့လားမတီမြဲနိုင်ဘူးအဲ့ဒါကြောင့်ဘယ်နေရာမှာပဲကြည့်ကြည့်မျိုးဆက်သစ်လူတယ်တဲ့မျိုးဆက်သစ်လူသလားမလူဘူးလားလူတယ်ကိုရဲ့အိမ်မှာမျိုးဆက်သစ်သာသမီများမရှိတော့ရင်အဲ့ဒီအိမ်ဒီသူတို့သေသွားတာနဲ့တပြိုင်နက်ဆက်လက်ပြီးထိမ့်မဲ့လူရှိသေးလားရှိပါဗျာဒီဘုန်းကြီးကြောင်များလည်းပဲအတူတူပဲရှိကပုဂ္ဂိုလ်များဒီယွာကပုဂ္ဂိုလ်များကဘလောက်ဖဲကြောင်ကြီးကိုခန့်ခန့်ထဲထဲကြီးစောက်ထားစောက်ထား
กูยินมาไม่ရှိတယ်အကြောင်းဥပဇင်းမှာမရှိတဲ့အကြောင်းလကားပဲအကျိုးရှိရလားရှိပါဘူးမရှိဘူးကဲအခုငယ်ရိုးရွာအနောက်ငယ်ရိုးရွာကအင်ဂျီဘယ်လောက်ရှိလဲ။အင်ဂျီအင်ဂျီဘယ်လောက်ရှိလဲ။၃00လောက်ရှိတယ်တဲ့ဒီ၃00လောက်မှာကူယင်ဘယ်နှပါးလောက်ရှိလဲ။ကူယင်ဝိထားတာဘယ်နှပါးလောက်ရှိလဲ။ဥပဇင်းဘယ်နှပါးလောက်ရှိလဲ။ ဟုတ်လားဘယ်နှပါးလောက်ရှိလဲ။6ပါးလောက်ရှိတယ်အဲ့ကြတော့အင်ဂျီ300နဲ့6ပါးနဲ့ဆိုနေသလားမနေဘူးလား။အေးအဲ့ဒါနေနေတယ်လို့ကောက်ချက်ချလို့ရတယ်။ယွာကဘလောက်ဖဲတွတ်တဲ့တွတ်တဲ့သာသနာအနေထားကိုကြည့်ရင်ခံမလို့ရတယ်။ရသလားမရဘူးလား။ရ။အင်ဂျီကအခု300လောက်ရှိတယ်ဆိုရင်လူအင်အားဒါတော်တော်များတာ။ ဒီမှာကြည့်လိုက်တော့သင်္ကန်းဝေထားတဲ့အားကိုကြည့်တဲ့ကရမ်း6ပါးလောက်ဆိုတော့ဒါခံမှန်းပြီးတော့ကြည့်ရင်ဒီရွာရဲ့သာသနာတည်ကျူးစားရင်ကျူးစားမကျူးစားရင်ဒီသာသနာတည်ပြုတ်နိုင်တဲ့အနေထားမှာရှိတယ်ရှိသလားမရှိဘူးလားသာသမီတွေရှိနေတယ်သူလည်းရှိတာပဲကိုလည်းရှိတာပဲသင်္ကန်းဝေဖို့ရာအခုအားတဖြည်းဖြည်းနဲ့နေသလားမနေဘူးလားနေတယ်သာသမီတွေကိုမိဘတွေကဘာပဲဖြစ်စေခြင်းတည်းလဲလို့ပြောရင် ဟုတ်လားနော်ကိုယ့်ရဲ့သာသမီတယောက်ဆယ်တန်းကိုအမှတ်ကောင်းကောင်းနဲ့အောင်ပြီးတော့စစ်ဘိုလ်ကြီးဖြစ်ဖို့အင်ဂျင်နီယာကြီးဖြစ်ဖို့ဒေါက်တာကြီးဖြစ်ဖို့ကြီးတယ်ပဲအာသန်နဲ့မိဘကများသွားပြီများသလားမများဘူးလားအဲ့ဒါဒီသာသနာတော်ရဲ့အနှုတ်လက္ခဏာပဲဘာလက္ခဏာလဲသာသနာတော်ရဲ့အနှုတ်လက္ခဏာပဲဟုတ်လားနော်အဲ့လိုသာသမီတွေရှိတာတော့မှန်တယ်သာသနာပေါ်ဝင်တဲ့ပုဂ္ဂိုလ်ကတဖြ
ကိုဘျုံငနဲ့ဆိုရင်ကိုရဲ့ကိုရွာကတန်ခါဘဏ္ဍပါရှိတယ်တောင်တန်းဖြူခရင်နေအာယုံစိုက်မထားရင်နော်ဘာစိုက်မထားရင်လဲအဲ့ကြတော့ဝိနေသူတို့မိဘတွေရှိတာပဲဝိပေါ်ကွာဝိပေါ်ဆိုဖြစ်နေတဲ့တယ်သီလရှင်တစ်ပါးဝိထားလဲဝိပေါ်ဆိုဖြစ်နေတဲ့တယ်ဟုတ်လားနော်အဲ့ဒီတိုင်းကြီးလှုပ်လိုက်ရင်အဲ့ဒီရဲ့အဲ့ဒီရွာဒီသာသနာကွယ်တတ်တယ်ကွယ်မလားမကွယ်ဘူးလားသာသနာကွယ်နိုင်တယ်မိဘတိုင်းမိဘတိုင်းကဘုန်းကြီးเจ้าကိုအဖို့နဲလာပြီဟဲ့လို့ဆိုရင်အဲ့ဒီเจ้าမှာเจ้าသားမရှိဘူးเจ้าသားမရှိရင်ကိုရင်မရှိဘူးကိုရင်ပေါ့ဆာလေးတွေမရှိရင်ကိုရင်ကြီးမရှိဘူးကိုရင်ကြီးမရှိရင်ယဟန်ဆိုတာရှိပါမလားမရှိဘူးသာသနာအတွက်တော့နည်းနည်းတွေးထားတဲ့ဟုတ်လားနော်သာသနာအတွက်တွေးထားပြီးတော့ဩတို့ရဲ့တို့ရွာကနေသာသနာပြုအားတွေကောင်းအောင်တို့ကလေးတွေလည်းပဲသင်ငန်းဝက်ခိုင်းမှာပဲဆိုတဲ့စိတ်ဓာတ်လေးရှိမှအနုမိုးစဉ်လိုက်ပြီးတော့ဦးစင်အခုယွာတွေကိုဘာလို့ဦးစားပေးလက်ခံတယ်လဲလို့ပြောရင်ယွာမှာဟောရတာနဲ့မြို့မှာဟောရတာဘယ်ဟာပိုတတ်တာလဲမြို့မှာဟောရတာကပိုတတ်တာတယ်ကားလေးနဲ့ထသွားပလင်မော်တက်ပြန်ဆင်းပြန်ယုံမယ်ဟုတ်လားဘာလို့ယွာတွေကိုဦးစားပေးပြီးတော့လိုက်တာလဲလို့ပြောရင်ဟောတာလဲလို့ပြောရင်အဲ့ဒီအချက်တွေကိုလိုက်ကြည့်တာနော်ဦးဇင်းတို့ကတရားဝင်တရားထွက်အကုန်လျှောက်သွားနေတော့သာသနာအတွက်တော်တော်စိုးရင်เสียရှိရှိသလားမရှိဘူးလားရှိပါရဲ့သာသနာအတွက်တကယ်စိုးရင်เสียရှိတယ်ကျေးရွာမှာအင်ကြီးတထောင်လောက်ရှိပြီမဲ့ဘုန်းကြီးသွားပြီးတော့မေးရင်တချို့နှစ်ပါးတချို့သုံးပါးပဲကျန်တော့တယ်အဲကြတော့ကိုရင်ပေါ့စာလေးတွေရှိတာမှနဲ့တချို့ရွာလေးတွေမှာဆိုရင်တပါးနှစ်ပါးပဲသင်ငန်းဝတ်တော့တယ်အဲ့လိုဝတ်တဲ့အတွက်ကြောင့်ဘာဖြစ်တယ်လဲလို့ပြောရင်เจ้าနိုင်ဘုန်းကြီးကစာသင်မပြီးရပြေးတယ်ဘာလို့မပြီးဘူးရစာသင်မပြီးရဘူးဘာကြောင့်စာသင်မပြီးရတာလဲလို့ပြောရင်စာလေးသင်ပြီးလိုက်တာနဲ့တပြိုင်နဲ့အဲ့ဒီကျောင်းသားကဘာလုပ်သွားလဲအဲ့ဒီကွင်လေးကဘာလုပ်သွားလဲထွက်သွားတော့တာဟုတ်လားနော်အဲ့ဒါကြောင့်မို့နော်ကိုရင်လေးတွေမရှိတဲ့ကြီးရွာတွေလည်းပဲတဖြည်းဖြည်းနဲ့သာသနာကွယ်နိုင်တဲ့အနေအထားမှာရှိသလားမရှိဘူးလားအဲ့ဒါကြောင့်မျိုးဆက်တွေပြောတဲ့အပိုင်းမှာနှစ်မျိုးရှိတယ်သာသနာတာဝန်ထမ်းတဲ့မျိုးဆက်တွေရဲ့လောကလူပေါင်းမှာနေကြတဲ့လူသားမျိုးဆက်သစ်အဲကြမျိုးဆက်သစ်ဘယ်နှဦးရှိလဲနှစ်ဦးရှိတယ်သာသနာဝန်တန်းမျိုးဆက်သစ်နဲ့လူသားလောကကမျိုးဆက်သစ်ဗာမျိုးဆက်သစ်နဲ့ဗာမျိုးဆက်သစ်လဲသာသနာဝန်တန်းမျိုးဆက်သစ်နဲ့လူသားဝန်တန်းမျိုးဆက်သစ်ဗာမျိုးဆက်သစ်နဲ့ဗာမျိုးဆက်သစ်အပြတ်သွားရင်လည်းနော်။ဘာမျိုးဆက်တဲ့နဲ့ဘာမျိုးဆက်တဲ့တယ်လဲ။သာသနာဝန်ထမ်းမျိုးဆက်တဲ့ရဲ့
เอลูดาบะกะลุโลกะกะญุสะติเยนะคุถะนิโมเยจีโตพุทธภาษาโกไล่ปิรเมจีไลอะคุพุทธภาษาผิดตารอมั่นเนจัจจานันนะตวาปิรเมจีไลตอรอมะมะกะมัดลุลุโพลุลุวิปัตตะนาลุลุตมะถะลุลุกะมะยาเรหอล่ะเนาะจัจจานันนะตีโบยาลิรเนเนอะเยจีกุตาธานะเนี่ยปะตัดปิรเนาะရှင်းရှင်းလင်းလင်းလေးဖြစ်အောင်အောက်ခြေကနေစပြီးတော့သာသနာ့ကိုဥစဉ်တို့ခုတွန်းပြီးတော့ပြောနေတယ်ဆိုတာကကဘာမှာလိုက်ပြီးတော့ကြည့်ရင်ဟုတ်လားလူဦးရေဘယ်လောက်လောက်ရှိလဲတန်ပေါင်း6000ရှိတယ်နော်6000နဲ့500ရှိတယ်ဘယ်လောက်ရှိလဲတန်ပေါင်း6000နဲ့500ရှိနော်6000နဲ့500ရှိတဲ့တွေကဘာသာတရားများကိုးကွယ်တဲ့အပိုင်းမှာတို့ဘုရားဘာသာတွေကရှင်းရှင်းလင်းလင်းလေးသိနေဖို့အရေးကြီးတယ်ဒီကမ္ဘာလောကထဲမှာပထမအဦးဆုံးစပြီးတော့ပေါ်တဲ့ဘာသာတရားကဟိန္ဒူဘာသာစပေါ်တယ်ဘယ်ဘာသာစပေါ်လဲဟိန္ဒူဘာသာစပေါ်တယ်အဲ့ဒီဟိန္ဒူဘာသာကနေနှစ်ပေါင်း3000လောက်ရောက်တဲ့အခါကျမှဘယ်ဘာသာပေါ်လာလဲဗုဒ္ဓဘာသာပေါ်လာနော်ပထမအဦးဆုံးကဘယ်ဘာသာလဲဟိန္ဒူဘာသာပါဒုတိယကဗုဒ္ဓဘာသာအဲ့ဒီဗုဒ္ဓဘာသာနဲ့နှစ်ပေါင်း600လောက်ပွာတဲ့အခါကျမှဒီလောကတဲ့ကိုဘာသာတရားတစ်ခုပေါ်လာတယ်အဲ့ဒါကခရစ်စတန်ဘာသာတဲ့ဘယ်ဘာသာလဲခရစ်စတန်ဘာသာအဲ့ဒီခရစ်စတန်ဘာသာပေါ်ပြီးနှစ်ပေါင်း600လောက်ကြာတဲ့အခါကျတော့ဒီမှာတစ်ခါဘာသာတရားတစ်ခုပေါ်လာတယ်အဲ့ဒါအစ္စလမ်ဘာသာတဲ့ဘယ်ဘာသာတဲ့လဲအစ္စလမ်ဘာသာဘာသာဤဘယ်နှစ်ရက်ရှိလဲ4ရက်ဘာဘာသာတွေတဲ့လဲอิสลามภาษาเนี่ยภาษาอีกเป็นเนี่ย4ครับเอปฐมปอตรงก็จะรอฮินดูก็ซะเอ้อพี่รอพุทธภาษาเอ้อพี่รอคริสเตียนเอ้อพี่รออิสลามปอลาได้อสินอันใดน่ะลูอู้ยิมายะยินฮินดูภาษาที่อําซงဖြစ်อ่ะนอกดุติยะอําซงที่พุทธภาษาဖြစ်อ่ะมั้ยตติยะอําซงที่คริสเตียนภาษาဖြစ်อ่ะสรุฏฐะอําซงที่อิสลามภาษาဖြစ်อ่ะมั้ยปုံมันสุยเนาะခုလိုက်ပြီးတော့ကြည့်လိုက်ရင်ကမ္ဘာလူဦးရေနဲ့ကြည့်ရင်ပထမဦးဆုံးအများဆုံးဘာသာတရားသည်ခရစ်စတန်ဘာသာကလူဦးရေအများဆုံးဘယ်ဘာသာကအများဆုံးလဲခရစ်စတန်ဘာသာကလူဦးရေအများဆုံးတန်ပေါင်း2000နဲ့100ကနေပြီးတော့ကိုးကွယ်နေကြတယ်လူဦးရေပေါင်းဘယ်လောက်ရှိလဲတန်ပေါင်း2000နဲ့100ဘယ်လောက်ရှိလဲတန်ပေါင်း2000နဲ့100ရှိတယ်နောက်ဒီဘက်ကဒုတိယလိုက်တဲ့ဘာသာတရားကဗုဒ္ဓဘာသာမဟုတ်သေးဘူးဟုတ်လားဒုတိယလိုက်တဲ့ဘာသာတရားသည်အစ္စလမ်ဘာသာတရားဘယ်ဘာသာတရားလဲအစ္စလမ်ဘာသာတရားတကဘာလုံးနဲ့ကြည့်ရင်တန်ပေါင်း1300ရှိတယ်ဘယ်လောက်ရှိလဲတန်ပေါင်း1300ရှိတယ်နောက်တတိယလိုက်တဲ့ဘာသာတရားသည်ဗုဒ္ဓဘာသာမဟုတ်သေးဘူးနော်ဟိန္ဒူဘာသာကတတိယလိုက်တဲ့တန်ပေါင်း1000ရှိတယ်ဘယ်လောက်ရှိလဲတန်ပေါင်း1000ရှိတယ်နော်နောက်၄ခုမြောက်ကြမှာတို့ဗုဒ္ဓဘာသာတန်ပေါင်း356တန်းပဲရှိတယ်ဘယ်လောက်ရှိလဲ356တန်းပဲရှိတယ်တကဘာလုံးနဲ့နည်းသလားမနည်းဘူးလားနည်းပါတယ်အဲ့ဒါကိုကောင်းကောင်းသဘောပေါက်ထားရမယ်ဟုတ်လားနော်ဦးဇင်းတို့ကဒါတွေကြတော့ဘာလို့သိနေတာလဲတကဘာလုံးနဲ့အင်တာနက်ချိန်ပြီးတော့နော်အကုန်လုံးကြည့်ထားလို့နောက်ဗုဒ္ဓဘာသာတွေကိုလည်းဦးဇင်းတို့ကလိုက်မေးကြည့်တယ်တရားထိုင်တဲ့လူလိုက်မေးကြည့်တော့သောတာပန်ဖြစ်တယ်ဆိုရင်ဘာဖြစ်သွားတာတုန်းသောတာပန်လို့ပြောလိုက်သူကိုယ်တိုင်ကမသိတော့ခမကံကိုယုံသလားလို့မေးရင်ယုံပါတယ်ကံကိုဘလို့ယုံတယ်လဲဆိုရင်သူမသိတော့နော်အဲ့ဒါကြောင့်လုတ်တော့လုတ်နေတာမှန်တယ်ကြကြနန္နာမသိဘူးဖြစ်နေတာနော်အဲ့ဒါမျိုးလေးတွေရှိသလားမရှိဘူးလားမရှိပါဘူးအဲ့ဒါကြောင့်ဦးဇင်းရဲ့တရားကတော့မျိုးဆက်တစ်ကိုလှန်ဖန်းထိန်တာနော်မျိုးဆက်သစ်ဖြစ်တဲ့လူငယ်ကိုဦးစားပေးပြီးတော့ထားထားလိုက်။မျိုးဆက်သစ်များသည်ဒီခေတ်ထဲကမျိုးဆက်သစ်လူငယ်များသည်ဘုန်းကြီးကျောင်းကိုအရောက်ပေါက်နည်းနည်းလာကြတယ်။နည်းသလားမနည်းဘူးလား။နည်းလာကြတယ်။ငယ်စဉ်ကစပြီးတော့တန်းကျောင်းကိုလိုက်လိုက်တယ်။မူလာတန်းပြီးသွားအလဲတန်းရောက်။အလဲတန်းရောက်ပြီးအထက်တန်းရောက်။ထက်တန်းရောက်သွားရင်တက္ကသိုလ်ရောက်။ပြီးသွားရင်တက္ကသိုလ်ကဘွဲ့ရအိမ်အောင်ကြဘုန်းကြီးကျောင်းမရောက်ဘူး။ရောက်ရလား။အဲ့လိုဆိုတော့တို့ရဲ့နှလုံးသားမှာဖရာတရားတန်ကသိပြီးတော့မရှိဘူးမရှိတဲ့အခါကျတော့အိမ်အောင်ကြလိုက်တဲ့အပိုင်းမှာဘာသာတရားကိုသိပြီးတော့အလေးထားတာမဟုတ်တဲ့အခါကျတော့ကိုယ်နဲ့ဘာသာတရားတူတူချင်းရောမတူတူချင်းရောအကုန်လုံးအိမ်အောင်ကြတယ်က
จ่ายบาดาเปียงตัวได้เดิมมาจี้ไล่บุราบาดาที่เปียงซูเปิดได้สุดที่เปียงซูเลยบุราบาดากูฉีกกันถั่วตัวไปแล้วเจนเนี่ยบาดาเนาะกอกๆป่าวไล่ตัวได้อะหมายีสิตะล่ะไม่สิล่ะใช่ป่ะอะบ้าจองเลยสุดาทะโบปอกกูบาดาเยอะจองกูไม่ติหลุเปิดได้บาลุโลเลยกูบาดาจองกูบาดาเยอะจองกูไม่ติหลุไอ้หลุสุดาชินๆเลนๆเลยติหนิบ่ยาเยจีเด้จีตะล่ะไม่สิล่ะ အဲ့ဒါကြောင့်မို့ဒီသာသနာကိုထိမ့်ပေးမယ်ဒီလောကကြီးကိုထိမ့်ပေးမယ်မျိုးဆက်တဲ့ဘယ်နှယောက်ရှိလဲနှစ်ယောက်ရှိတယ်သာသနာဝန်တန်းမျိုးဆက်တဲ့နဲ့လောကကဝန်တန်းမျိုးဆက်တဲ့ရှိဦးလားရှိပါအေးအဲ့ဒီမျိုးဆက်တဲ့နှစ်ယောက်လက်တွဲညီညာနဲ့သာသနာကိုဖန်ထိန်ထားမှာရနှမုတ်စဉ်တို့ဘုရားဘာသာကလူယူတော်တော်များများသာတော်များဦးလားယူသားတဲ့လူသိပ်ပြီးတော့များတော့တော်တော်များများကပါသွားတာကြီးတယ်များတယ် ဟုတ်လားနော်အဲ့ဒါမျိုးမဖြစ်ရအောင်စာပေများများဖတ်ပေးရမယ်ခုတရားတိတ်ခွေတွေမထွက်ဘူးလားထွက်တယ်တရားတိတ်ခွေတွေမျိုးဆက်တင်များနာပေးရမယ်ဟုတ်လားကိုယ့်ရဲ့အမေဖေများကမသိရင်လဲသူတို့ကိုပြန်ပြောပြရမယ်အမေဖေတွေကသိရင်လဲသာသမီများကိုအလုပ်ပေးရမယ်မျှဝေပေးရမယ်နော်အဲ့ဒါအချင်းချင်းအပြန်အလှန်ထိမ ့်သိမ့်မှဒုသာသနာကရတော့ နမုစဉ်ဘုန်းကြီးကြောင်းကိုအရောက်ပေါက်နေရင်နေရင်နေရင်သာသနာကွဲသွားတဲ့အိန္ဒိယနိုင်ငံကြီးအခုကွဲသွားပြီအာဖဂန်နစ္စတန်နိုင်ငံကြီးအဲ့ဒါတစ်ချိန်ကဗုဒ္ဓဘာသာနိုင်ငံကွဲသွားပြီပါကစ္စတန်နိုင်ငံကြီးအဲ့ဒါဗုဒ္ဓဘာသာနိုင်ငံကြီးကွဲသွားပြီဟုတ်လားနောက်ဒီဘက်ကအင်ဒိုနီးရှားနိုင်ငံကိုကြည့်အဲ့ဒါဗုဒ္ဓဘာသာနိုင်ငံကွဲသွားပြီအီရန်နိုင်ငံကိုကြည့်အဲ့ဒါဗုဒ
င်ငံ꿰သွားပြီအဲ့ဒါကြောင့်ဒီနိုင်ငံမှာလည်းပဲအဲ့ဒါမျိုးမဖြစ်ဖို့ဆိုရင်ဘယ်သူတွေကကြိုးစားမှဖြစ်နိုင်တယ်လဲပြောရင်မျိုးဆက်တဲ့လူငယ်ကတက်တက်ကြွကြွကြိုးစားမှဘာကကြိုးစားမှလဲမျိုးဆက်တဲ့လူငယ်ကတက်တက်ကြွကြွကြိုးစားမှအဲ့ဒီလိုမှမလုပ်ရင်ဦးဇင်းတို့သာသနာပြည်တဖြည်းဖြည်းတဖြည်းဖြည်းနဲ့ဆုပ်ယုပ်ရင်ဆုပ်ယုပ်ရင်နဲ့ဖနက်စည်းတဲ့အတိုင်း꿰သွားလိမ့်မယ်နော်တို့ဖနက်စည်းတဲ့အခါကျတော့ဖနက်ကုံသွားတာတော့မှန်တယ်ဘယ်နေ့ဘလောက်ကုံတယ်လဲလို့နောက်မီးပါသွားတာကိုမေးကြည့်ရင်သိရလားသိပါဘူးဘယ်နေ့ဘလောက်ကုံများမသိဘဲနဲ့꿰꿰လိုက်နေတတ်တယ်ခုတဖြည်းဖြည်းနဲ့လိုက်ကြည့်လိုက်တော့ neck ယုံကြည်မှုတည်ပူတောင်ဆိုးလာတယ်ဆိုးသလားမဆိုးဘူးလားဆိုးလာတယ်မျိုးဆက်တဲ့လူငယ်များသဘောပေါက်ဖို့နော်ရှေ့ကပုံပုံများကတော့တိတ်အစွဲလန်းကြီးသွားရင်ချိုးလည်းပဲပြောလို့မရတော့မြန်မာနိုင်ငံဒီအဲ့ဒီ net ကိုးကွယ်မှုကနေဆွဲထုတ်ထားရတဲ့နိုင်ငံဘယ်သူကနေဆွဲထုတ်တာလဲ net ကိုးကွယ်မှုကနေဆွဲပြီးတော့ထုတ်ထားရတယ်ဘယ်သူတွေကဆွဲထုတ်ပြီးသွားတယ်လဲပြောရင်ဒီနိုင်ငံကိုအစအဦးဆုံးသာသနာပြုရောက်တာဘယ်သူတွေလဲရှင်သောနာနဲ့ရှင်ဥတ္တရဘယ်သူနဲ့ဘယ်သူလဲလို့ရှင်သောနာနဲ့ရှင်ဥတ္တရတထုံကိုရောက်တထုံကမှနောက်သာသနာပကံကိုရောက်တယ်ဘယ်ကိုရောက်လဲပကံကိုရောက်တယ်ပကံမှာအရင်တုန်းကအကြီးကြီးရန်နေရှိအကြီးကြီးရန်နေရှိတဲ့အခါကျအကြီးကြီးရန်နေရဲ့ကျင့်စဉ်ထဲမှာဆိုရင်အိမ်အောင်ကြတဲ့ပုဂ္ဂိုလ်များမင်္ဂလာဆောင်ရင်ပန်းလွတ်တာဆိုတာမရှိဘူးလားမင်္ဂလာဆောင်တဲ့နေ့မှာသရိုသမီးကိုအဲ့ဒီကြောင်းကိုပို့ပေးရတဲ့အဆင့်တည်းရှိခဲ့ဘူးတယ်ကိုယ့်ရဲ့မိဘတွေကလည်းဒီလိုပဲပို့လာခဲ့တာအဲ့ကျအဆင့်ဆက်ကဒီတိုင်းပဲပို့လာတော့မပို့ရင်ကိုကသေမလို့ထိအဲ့ဒါဖြစ်လာတာကြောက်လန့်မှုကအဲ့ကြလမ်းလွဲရင်ကြောက်စရာကောင်းသလားမကောင်းဘူးလားအေးနောက်တကဗကန်တဝိုက်မှာအကုန်လုံးကနက်စင်ကြီးတယ်ပဲအိမ်နိုင်အိမ်နိုင်နော်အဲ့ဒါမျိုးဖြစ်တဲ့အတွက်ကြောင့်မို့အဲ့ဒီနက်ကိုးကွယ်မှုကိုရှင်အရဟံနဲ့နောယထာတို့ကတိုက်ဖြတ်ခဲ့တယ်ဘယ်သူကတိုက်ဖြတ်ခဲ့လဲရှင်အရဟံနဲ့နောယထာတို့ကတိုက်ဖြတ်ခဲ့တာတိုက်ဖြတ်ပြီးတော့ထေရဝါဒစစ်စစ်မှန်မှန်ဖြစ်အောင်နော်ဒါသည်ထေရဝါဒဒါသည်မဟာယာနဒါသည်နက်ကိုးကွယ်မှုဆိုရှင်းသွားအောင်သူတို့ကပြောပြနော်ပြောပြဆိုလူကအချောင်လိုက်ပြီးတော့ကြီးွားခြင်းနဲ့လူကများတယ်များသလားမများဘူးလားအေးထိုင်ပြီးတော့နက်စီမှာသွားတောင်းလိုက်ရင်ပူဇော်လိုက်ရင်ပတ်သလိုက်ရင်ကြီးွားမယ်ချမ်းသာမယ်ထင်းနေတယ်အဲ့လိုသာကြီးွားချမ်းသာရရင်ဦးစင်းတို့ကြောင်းမှာနက်စီနေပြည့်နေအောင်ဆောက်နော်ဘာလို့လဲပြောရင်ကားမကောင်းကားကောင်းလောက်လင်ခရိုဇာစီးရအောင်ထိကဘာကိုပတ်နိုင်သည့်အထိနက်ကိုးွယ်ပြီးတော့တကယ်လုပ်လို့မရဘူးလားတကယ်ဒါသူတို့ကပြီးရင်ဦးစင်းတို့ကိုယ်တိုင်ကလှုပ်ပြမှာပေါ့ဘုန်းကြီးကြောင့်နှက်စင်တွေ့ရလားအဲ့ဒါကိုဟောလာနှက်ကိုစော်ကားခိုင်းတာမဟုတ်စော်ကားမှလည်းမဟုတ်ဒီတိုင်းထားလို့လည်းပဲသူကရ
ကိုကုသိုလ်ကောင်းမှုလေးပြုပြီးသွားရင်အဲ့ဒီနှက်ကိုအမြတမ်းပေးဝေလိုက်ရင်ရတယ်ဖះဟောတာကတလောက်ဒါပေမဲ့ဒီဖြစ်မဲ့ကြတော့အဲ့ဒါအတိညာဉ်ကတပြည့်နဲ့ဝေရင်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 နဲ့မြူးဇက်တဲ့ရဲ့လက်ထဲထိပါတပြည့်နဲ့ရောက်လာတယ်ရောက်တယ်လားမရောက်ဘူးလားရောက်တယ်အဲ့ဒါကိုကောင်းကောင်းသဘောပေါက်ရမယ်ဟုတ်လားနော်အဲ့ဒီအတိုင်းယူဆလွဲလာလို့ရှိရင်သူကဘယ်ပြန်ရောက
သနာဆိုတာကအဲ့ဒီအတိုင်းလေးပါလို့ရှင်းရှင်းလင်းလင်းလေးတော့သိစေချင်တယ်နော်အဲ့ဒါကြောင့်ကဘာနဲ့ရှင်းကြည့်ရင်ဘုရားဘာသာဥယျနေသလားမနေဘူးလားနေတယ်အဲ့လိုဆိုတော့ဒီဘက်ကသာသနာဝန်ထမ်းမျိုးဆက်တည်းရဲ့လူငယ်ဖြစ်တဲ့ဒီဘက်ကမျိုးဆက်တည်းရဲ့ဘုရားကစီကံလေးတွေနဲ့ချုပ်ပေးထားတာသူတို့ဘဝတိုးတက်အောင်ဘာတွေနဲ့ချုပ်ပေးထားလဲစီကံနဲ့ချုပ်ပေးထားတယ်ရန်တော်အပိုင်းမှာကြတော့ဝီနီစီကံမရှိဘူးလားရှိပါတယ်တိတ်ခါဘုံပေါင်းဘလောက်ထိမ့်သိမ့်ရလဲဘလောက်ထိမ့်သိမ့်ရလဲဘလောက်ထိမ့်သိမ့်ရလဲ229ဘုကိုရင်လေးတွေဘလောက်ထိမ့်ရလဲကိုရင်လေးတွေကြတော့ဟုတ်လားမူရင်ထိန်းရတာကဒါဗုဒ္ဓဘာသာလောကပဲရှိသေးတာเนาะဖောရိနာနဲ့သွားတူနေတာတူသလားမတူဘူးလားဖောရိနာများကလည်းပဲကိုင်းလေးတွေမြင်လိုက်လို့ရှိရင် what's this this is not this เนาะဟောတန်းပြီးတော့ what kind of place do do they keep ဆိုပြီးတော့တီလာပေါင်းဘယ်လောက်ထိန်းတယ်လဲဆိုတန်းပြီးတော့မေးတယ်ခုဒီမှာတို့ဗုဒ္ဓဘာသာချင်းကိုအဲ့လိုဖြစ်လာဖြစ်သလားမဖြစ်ဘူးလားဟိုကိုကိုတိုင်းနားလဲဘူးလေးပြောတာကိုရင်လေးတွေဆိုရင်10ပါးတီလာမရှိဘူးလားနောက်ဒီဘက်ကသေခိယသေခါဘုတ်တွေရှိတယ်စူပေါင်း100ကျော်တောင်ထင်းရတာဘယ်လောက်ထင်းရလဲ100ကျော်တောင်ထင်းရတာကဲဆရာလေးတွေကဘယ်နှပါးတီလာထင်းရလဲ7ပါးတီလာထင်းရတယ်ဘယ်နှပါးတီလာဗုဒ္ဓလက်ထက်ကဘိက္ခုနီများကျတော့ဘယ်နှပါးတီလာထင်းရဘယ်လောက်ထင်းရလဲဟေးအဲ့ဒါသူ့လက်ထက်ကလည်းထင်းတာတွေရှိတယ်ရှိသလားမရှိဘူးလားဟေးအဲ့တိုင်းနေရှိတယ်နော်အဲ့ကြတော့သာသနာဝန်ထမ်းပြီးအားလုံးသောပုဂ္ဂိုလ်များတွေဝီနီစီကန်းနေသူ့ဘက်ကိုယ့်ဘက်သတ်မှတ်ထားတာရှိတယ်ရှိသလားမရှိဘူးလားအေးအဲ့ကြတော့လူတွေအတွက်ကြတော့လည်းပဲမျိုးဆက်တဲ့လူငယ်များကိုလူကောင်းလေးတွေဖြစ်အောင်ဘုရားကဘယ်နှပါးသီလနဲ့ကန့်ပေးထားလဲဘယ်နှပါးသီလလဲ5ပါးသီလနဲ့ကန့်ထားတာဘယ်နှပါးသီလနဲ့လဲ5ပါးသီလကဘာတွေလဲပြောရင်အဲမြန်မာလိုပြောလိုက်ရင်ဘာတွေနံပါတ်1နေနံပါတ်1ကနံပါတ်1သူ့အသက်မသက်တာနံပါတ်2ကြတော့သူ့ဥစ္စာမခိုးတာနောက်နံပါတ်3ကကြတော့သူတစ်ပါးရဲ့သားမယားမပြစ်မမစော်ကားတာနောက်နံပါတ်4ကအေးလိန်ညာပြီးတော့မပြောတာနံပါတ်5ကရက်သေးစာမတောက်စားတာတော်တော်များများကပါဏာတိပါတာဆိုတာကိုသိတယ်ဗမာလူခံစားပြီးသိမသိခြင်းမူအရိဏဒါနာဆိုတဲ့ပါဠိစကားလုံးတော့သိမခိုးရဆိုတာကောင်းကောင်းမသိခြင်းဘူးကာမေသူမိစ္ဆာသာဆိုတဲ့စလုံးကိုတော့အစင်လာရွတ်လာလို့သိတယ်ဒါပေမဲ့သူ့အိမ်ရာကိုမပြစ်မမစော်ကားရဘူးလို့ခေါင်းရှင်းရှင်းသိပြီးတော့မသိဘူးဟုတ်လားနော်အဲ့ဒါကြောင့်မျိုးဆက်တဲ့များကကြတော့ရှင်းရှင်းလင်းလင်းမှတ်ထားရမယ်ဒီသူတစ်ပါးအသက်မတက်ရဘူးနှစ်ကသူတစ်ပါးရဲ့ပစ္စည်းဥစ္စာကိုမခိုးရဘူးနောက်နံပါတ်3ကသူတော်ဘာသားမယားကိုမပြစ်မမစော်ကားရဘူးနံပါတ်4ကမဟုတ်မမှန်လိန်ညာပြီးတော့မပြောရဘူးနံပါတ်5ကအရက်လေးစာမတောက်စားရဘူးအဲ့လိုရှင်းရှင်းလင်းလင်းမသိလို့ဒီကတဲ့သွားပြီးတော့ကြည်ရင်ဘယ်နှမ်းမှမဆိုအချောင်းဝေရကြညာတာတရားသလားမတရားသလားခိုးတာကတစ်မျိုးဟိုလိုယူတာကတစ်မျိုးဒီလိုယူတာကတစ်မျိုးနေရာတိုင်းမှာရှိကုန်တယ်တောက်တာစားတာကြည့်လိုက်လေနေရာတိုင်းမှာအကုန်ရှိကုန်နေရှိသလားမရှိဘူးလားအဲ့ဒါကြောင့်မို့နောင်မှာတက်လာကြမယ်ပုဂ္ဂိုလ်များကြတော့လူသားဖြစ်ရင်၅ပါးတီလာလုံမို့ရအရေးကြီးတယ်ဘာလုံမို့အရေးကြီး၅ပါးတီလာလုံမို့ရအရေးကြီးတယ်ယဟန်တော်များဆိုရင်ဝီနီးသိက္ခာဘုတက်နိုင်သမျှဖျားနဲ့တူအောင်တန်ဃာတော်ရှိတော့ကတန်ဃာများနဲ့တူအောင်ကျင့်သုံးမို့ရအရေးကြီးသလားမကြီးဘူးလားခုကဲတဲ့မှာသွားကြည့်လိုက်တော့ယဟန်ဘက်ကလည်းသိက္ခာပုအာတဖြည်းဖြည်းနဲ့ကျင့်သုံးအာယော့လူဘက်ကလည်းပဲ၅ပါးသီလကျင့်သုံးအာယော့သလားမယော့ဘူးလားယော့ပါတယ်အဲ့ဒါကြောင့်သာသနာတိအနှုတ်လက္ခဏာတဖြည်းဖြည်းနဲ့ပြလာတာဗုဒ္ဓဘာသာတွေရှိနေခြင်းတည်သာသနာတိုးတက်တာမဟုတ်ဘူးဗုဒ္ဓဘာသာရဲ့နှလုံးသားမှာဖျားရှိမှတရားရှိမှသံဃာရှိမှ
ဘုရားရဲ့ဓမ္မတွေမေးကြည့်လိုက်လို့သူတို့မသိဘူးဟဲ့လို့ဆိုရင်အဲ့ဒါဒီယင်တွင်သာသနာကွဲနေတာပဲပြည့်တဲ့ဘာကွဲတာလဲယင်တွင်သာသနာကွဲနေတာခုဦးဇင်းတို့လိုက်ပြီးတော့ဟောတဲ့ဆိုတာကဘာသာသနာထည့်ပေးနေတာလဲပြောရင်ယင်တွင်သာသနာထည့်ပေးနေတာဘာသာသနာလဲယင်တွင်သာသနာထည့်ပေးနေတာတဲ့အဲ့လိုဆိုတော့ယဟန်တော်များတွေ့ဘုရားကဝီနည်းသိက္ခာပုဒ်ပြည့်ညတ်တယ်ဆိုတော့ အလကားပြည့်ညတ်သွားတာမဟုတ်ဘူးပြည့်တဲ့ရေသူတို့အတွက်အကျိုးရှိသလားမရှိဘူးလားရှိတယ်ရန်တော်များအတွက်ဘုရားကနေဝိနည်းသိက္ခာပုဒ်ပြည့်ညတ်ပေးရခြင်းရဲ့အကျိုးတရား၁၀ပါးရှိပြီဘယ်နှပါးရှိလဲ၁၀ပါးရှိတယ်ဝိနည်းသိက္ခာပုဒ်ပြည့်ညတ်ရခြင်းရဲ့အကျိုးဘယ်နှပါးလဲ၁၀ပါးရှိတယ်တဲ့အဲ့ဒီ၁၀ပါးကနံပါတ်၁ မာရင်မာပါပြီဖရာလို့ဝန်ခံခြင်းဆိုတဲ့အကျိုးတရားဘာတရားလဲမာရင်မာပါပြီဖရာလို့ဝန်ခံခြင်းဆိုတဲ့အကျိုးတရားဘုရားကဝိနည်းသိက္ခာပုဒ်ကိုပြည့်ညတ်တဲ့အပိုင်းမှာပြဿနာမပေါ်ဘဲနဲ့သူကမပြည့်ညတ်ဘူးလောကတွေကအခုပြဿနာတစ်ခုရမ်းတော်တွေနဲ့ပတ်သက်လို့ပြဿနာတက်ပြီဟဲ့လို့ဆိုရင်အဲ့ဒီပြဿနာတက်တဲ့ရမ်းကိုခေါ်ပြီးတော့မင်းဒီကိစ္စကျူးလွန်တာဟုတ်သလားမဟုတ်ဘူးလားဟုတ်
ဖျားလို့ဝန်ခံရတယ်ဘာလို့ပါလဲဝန်ခံရတယ်အဲ့ဒါကြောင့်မို့ဝိနည်းသိက္ခာပုပညာချင်းသည်နံပါတ်၄ဘာအကျိုးရတယ်လဲဆိုရင်မာယင်မာပါပြီဖျားလို့ဝန်ခံခြင်းအကျိုးဘာကျိုးလဲမာယင်မာပါပြီဖျားလို့ဝန်ခံခြင်းအကျိုး နံပါတ်၄ကျတော့ဘာအကျိုးတရားရတယ်လို့ပြောရင်တန်ဃာတော်များချမ်းချမ်းသာသာနေထိုင်ရခြင်းအကျိုးရဘာအကျိုးရလဲတန်ဃာတော်များချမ်းချမ်းသာသာနေထိုင်ရခြင်းအကျိုးတရားရှိတယ်တန်ဃာတော်များချမ်းချမ်းသာသာနေထိုင်ရခြင်းအကျိုးဆိုတာကရဟန်းတော်တို့ရဲ့လောကမှာဝိနည်းစည်းကမ်းမရှိရင် လူငယ်ကအရက်တောက်လာလို့ရဟန်းတော်အငယ်ကအရက်လောက်လိုက်ပြီးတော့တောက်လို့ဖြစ်ပါမလားဖြစ်ဘူးအဲ့ဒါမျိုးတောက်လိုက်ရင်အဲ့ဒီရဟန်းတော်မှာအပြစ်ရောက်သလားမရောက်ဘူးလားရောက်တယ်တပါးကတောက်လိုက်လို့ရှင်လူတွေကတတ်မှတ်သွားတာဒီဘုန်းကြီးတွေအရက်တောက်တယ်ကွာလို့ပြောလိုက်ရဟန်းအားလုံးကိုကွာထိတယ်လားမထိဘူးလားထိတယ်အေးအဲ့ဒါမျိုးမထိအောင်သိက္ခာပုမြတ်တတ်မှတ်ပေးလိုက်ပြီးတော့ဒီသိက္ခာပုကိုမလွန
say chandam yadalama yaula yare ara napasi guai no number dega mai mabavi lu wonkan yajin ajudeya now number nega tangaro alu tangaro alu chanyan dada nitan yajin ye ajudeya no number dunga jaro Tila Maside, Yehano, Nikko Nanye, a Jude, Parele, Tila Maside, Yehano, Nikko Nanye, a Jude, Pajurele, Tila Maside, Yehano, Nikko Nanye, a Jude, Yehan Winidaro, Mane, Eri Yaniga, Tekabode, Debido, Lunjuni, Vihelu, Suyen, Janet, Seya Pete, Yehano, Mia. Kure jire yano miagani, shemia lao, dilu lulusin, shemia dite kabu, denide, shemia damu malute muzu, negulu miaula, yare, arajo, number two, judiaga, varele, tila maside, yehando miagu, neko nanye, a jure, panabaya, number diga, maye, mava vilu, wonkanye, a judea, now number diga, Tangaromia, Chenyan Dada, Nitayajin, a Judea. Now, number Dunga Tila Maside, Yehanogu, Niko Nanye, a Judea, Panacheya. Now, the Chet Telide, Tila Side, Yehanomia, Chenyan Dada, Nitayajin, a Judea, Parele, Tila Side, Yehanomia. Chanyan Dada, Nitaya Jinye, Judea. Tila Side, Yano, Chinyan, Tweede Hedu, Suyin, Tila Side, Suraga. Yano Myama, Chama, beat her, take Kabu Miago, Malon Jua. Yano Mya, at that 29, take Kabu, Panabuzile.
ए यानो म्या देखा वो भन्नपोशी ले यानो म्या दो लोन जुलाई डाने देवियाँ ने होला अदत्त्व द्वारे देखा वो शीरे ना अरे देखा वो दिगो लोन जुलाई डाने अरे बोगो दी देंगा वो ठावे में पुनी महोदो ना भारी ले भाई नंबर डे यहाँ वो ने कामगो मीवेलाई ลูกผิดตัวเลยบาผิดตัวเลยลูกผิดตัวเลยอะราโกปาราสิกะจะเลยลูกขอราบาจะเลยอะราลูกผิดตัวเลยนอกตะคู่ก็ยะหันเวเนตุรบ้าเยปิสิองค์สาโกขอล่ะตะมัดพูหลอกตั้วพี่รอพูไล่อะราบาผิดตัวปาราสิกะจะลูกผิดตัวเลยบาผิดตัวเลยลูกผิดตัวเลยอะจะพะนะคู่สิขอล่ะกามโกมีเวเยลูกผิดแต่เด ตุรบ้าเยปิสิองค์สาโกตะมัดพูหลอกพูไล่ลูกผิดแต่เดยะหันเวเนลูตะหมู่จูลนไล่บาผิดแต่ลูผิดแต่เดยะหันเวเนสันเตยายะบาเดมัตเตยายะบาเดผูเตยายะบาเดสุบิ่ดอมะยะเวเนยะเดลูเปียวยินอะหริยะหันบาผิดแต่ลูผิดตัวแต่เดเดปะนะคุสิเลกุสิดานัมเบตติกากามโกมะมีเวยะอูนอกนัมเบต 2 กา ผู้หญิงนอกนัมเบอร์ 3ก็ลูตะหมู่จุลนไล่หญิงนอกนัมเบอร์ 4ก็นัมเบอร์ 4ก็เอ้สันเตยามัตเตยาผู้เตยาฤมะยะเว้เนี่ยยะเรลูยันตะบ้าก็ပြောไล่หญิงบาจะปาราสิกะจะลูผิดเด้ดิกระเท้มาไล่ไปแล้วจี้တော့กูจี้หยัวฤซึ่งเลยตะคาลีลาได้เด้ฮอดล่ะเนาะโธ ตะคาลีจ้ะรอยะติปုံสันမျိုးเนี่ยဝင်လာတာရှိတယ်တော်ဝေးเนี่ยမုတ်စိတ်မွေးเนี่ยไล่ပြီးတော့เนาะအလူခံเนี่ยပုံကိုယ်ဒီတခါလေးရောက်လာတယ်ထူးထူးခြားခြားမြင်ရတဲ့အခါကျတော့တရားဒီတကယ်ထူးခြားတဲ့အသွင်ပြင်မယ်ဆိုပြီးတော့ကြီးညိုသွားလေးစားသွားတာတွေရှိကိုကိုးကွယ်နေကြပြန်ကြတော့မြင်နေကြဖြစ်နေတော့အထင်မကြီးတဲ့ဖြစ်သွားတယ်ဘယ်နှန်းကတော့ယဟန္တာရှိတာတဲ့ဘယ်နှန်းကတော့ယဟန္တာဖြစ်သွားတ
တကယ်မဟုတ်ဖက်နဲ့တခါလေးသွားပြီးတော့ငွေကုန်လာတဲ့လူတွေမရှိဘူးလားအေးတကယ်ရန်အစ်စ်အမှန်ကရထားတောင်မှပြောပိုင်ွင့်မရှိဘူးရှိရလားအဲ့ဒါကိုကောင်းကောင်းသဘောပေါက်ရအောင်အเจ้าတို့လူငယ်ဖြစ်တဲ့ပုဂ္ဂိုလ်များကနောက်မျိုးဆက်တဲ့လူငယ်များသည်ဘာလို့ရမလဲပြောရင်စာများများဖတ်ဖို့လိုတယ်ဘာလို့လဲစာများများဖတ်ဖို့လိုတယ်လေးလေးပင်ပင်ကြီးနဲ့ထုံထုံအာအာလုပ်နေရင်တို့နောက်ကျသွားလိမ့်မယ်ဗမာလူမျိုးနောက်ကျသွားလိမ့်မယ်ကြသလားမကြဘူးလားကဘာမှာရှင်ပြီးတော့ကြည့်ပေါ်မြန်မာနိုင်ငံသားရဲ့အကြီးသေးသည်မညံ့ဘူးဒါပေမဲ့ဘာတွေညံ့နေတယ်လဲလို့ပြောရင်စီးစနစ်တကျကြိုးစားမှုညံ့နေဘာညံ့နေလဲစီးစနစ်တကျကြိုးစားမှုညံ့နေတဲ့တည်းအဲ့ဒါကြောင့်မို့ခုဒီမှာကြည့်လိုက်တော့ရဟန်းတော်များကိုသိခါဖို့သတ်မှတ်ပေးရခြင်းသည်သီလရှိတယ်ဟဲ့လို့ဆိုရင်အဲ့ဒီရဟန်းတော်သီလရှိတဲ့အတွက်ချမ်းညမ်းသာသာနေနိုင်ခြင်းအကျိုးတရားမရဘူးလားရတယ်အဲ့ဒါဘယ်နှပါးရနံပါတ်1ပါတယ်လေမားရင်မားပါတယ်လို့ဝန်ခံရခြင်းအကျိုးတရားနောက်နံပါတ်2ကသံဃာတော်များချမ်းညမ်းသာသာနေထိုင်ရခြင်းအကျိုးတရားနောက်နံပါတ်3ကသီလမရှိတဲ့ယဟန်ကိုနှိပ်ကွပ်နိုင်ခြင်းအကျိုးတရားနောက်နံပါတ်4ကသီလရှိတဲ့အေးယဟန်တော်နော်သီလရှိတဲ့ပုဂ္ဂိုလ်ဆိုရင်ဘယ်လိုနေနိုင်လဲချမ်းချမ်းသာသာနေနိုင်တယ်တဲ့ဘယ်နှပါးရအေးနောက်တစ်ခုထည့်လိုက်နော်ပစ္စုပ္ပန်မှာဖြစ်တဲ့ဆင်းရဲများတားဆီးနိုင်ခြင်းအကျိုးတရားရှိတယ်တဲ့ဘာတယ်လဲပစ္စုပ္ပန်မှာဖြစ်တဲ့ဆင်းရဲများကိုတားဆီးနိုင်ခြင်းအကျိုးတရားရှိတယ်ပစ္စုပ္ပန်မှာဖြစ်တဲ့ဆင်းရဲဆိုတာကယဟန်တော်များဝိနည်းသိက္ခာပုဒ်မလိုက်မလေးစားဘူးပဲလို့ဆိုရင်အဲ့ဒီယဟန်တော်များသည်လူကိုသွားအားကြတယ်ဘုစုကိုအားကြတယ်လေလူကိုသွားပြီးတော့အားကြပြီးတော့လူတို့လိုက်ပြီးတော့လှုပ်တတ်တယ်လူလူသွားပြီးတော့လှုပ်လိုက်ရင်လည်းကိုကဝိထာတာကသင်ငန်းနဲ့ဆိုတော့အဆင်ပြေသေးလားမပြေတော့ဆင်းရဲဒုက္ခတွေပစ္စုပ္ပန်မာရင်ရောက်တတ်တယ်ရောက်သလားမရောက်ဘူးလားအေးအဲ့ဒါမျိုးရောက်တော့မဲလို့ဆိုရင်ကိုကငါမှဝိနည်းတရားရှိနေတယ်ငါဒီလိုလှုပ်လို့မဖြစ်ဘူးဆိုပြီးတော့ကိုကိုကိုထိန်းလို့မရဘူးလားရတယ်အဲ့ဒါကြောင့်နံပါတ်5အကျိုးတရားကဘာလဲလဲပစ္စုပ္ပန်မှာ
ဖြစ်တဲ့ဆင်းရဲများကိုတားဆီးနိုင်ရင်အကျိုးတရားတဲ့ဘာလဲလဲပစ္စုပန်မှာဖြစ်တဲ့ဆင်းရဲများကိုတားဆီးနိုင်ရင်အကျိုးတရားနောက်တခါတမလွန်မှာဖြစ်မဲ့ဆင်းရဲများကိုတားဆီးပယ်ဖြောင်းနိုင်ရင်အကျိုးတရားတဲ့ဘာလဲလဲတမလွန်မှာဖြစ်တဲ့ဆင်းရဲများကိုတားဆီးပယ်ဖြောင်းနိုင်ရင်အကျိုးတရားတဲ့ဘယ်နှပါးရ ပစ္စုပန်ကမကောင်းရင်တမလွန်ကောင်းမှာမလားမကောင်းဘူးပစ္စုပန်မှာလှုပ်ချင်ရလှုပ်ထားရင်တမလွန်ရောက်သွားလို့ရှင်အဲ့ဒီပုဂ္ဂိုလ်ဒီဆင်းရဲဒုက္ခနဲ့တွေ့သလားမတွေ့ဘူးလားတွေ့တယ်ကဲအခုအကျိုးတရားဘယ်နှပါးရလဲ၆ပါးကဲတစ်ခေါက်လောက်မှတ်မိအောင်ပြောကြည့်ပါဗါရီတဲ့လဲချမ်းသာတဲ့လူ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 ချမ်းသာတဲ့
ုနိုင်ခြင်းအကျိုးတရားနောက်နံပါတ်4ကနောက်နံပါတ်5ကပစ္စုပ္ပန်မှာဖြစ်တဲ့ဆင်းရဲကိုတားဆီးနိုင်ခြင်းအကျိုးတရားနောက်နံပါတ်6ကဓမ္မလွန်မှာဖြစ်တဲ့ဆင်းရဲကိုတားဆီးပယ်ဖြောင့်နိုင်ခြင်းအကျိုးတရားတဲ့ဘယ်နှပါးရနောက်တစ်ခုကမကြည်ညိုသေးတဲ့ပုဂ္ဂိုလ်များကြည်ညိုခြင်းအကျိုးတရားဘာတယ်လဲမကြည်ညိုသေးတဲ့ပုဂ္ဂိုလ်များကြည်ညိုလာခြင်းအကျိုးတရားတဲ့ဘာအကျိုးတရားလဲမကြည်ညိုသေးတဲ့ပုဂ္ဂိုလ်များကြည်ညိုလာခြင်းအကျိုးတရားသာသနာပေါ်မှာကြည်တော်တော်များများကလူကထင်ထားတာကစနစ်တကျမသိရင်ဘုန်းကြီးဘဝဟာလွယ်ပါတယ်ကွာတို့လည်းပဲယောက်ျားလေးဝစ်လို့ရတာပေါ့လို့အဲ့လောက်လေးနဲ့တင်ဖြစ်နေတတ်တယ်တကယ်တမ်းကြာကြာနန္ဒဝင်ပြီးတော့ကြည့်ရင်ဘုန်းကြီးဘဝကလွယ်ရဲ့လားမလွယ်ဘူးကြာကြာနန္ဒဝင်ပြီးတော့လိလာကြည့်ဘုန်းကြီးတစ်ပါးရဲ့ဘဝကဒါပေမဲ့ကိုကဝစ်တဲ့အချိန်ကနေစပြီးတော့စီးစနစ်တကျရှိတဲ့အကြောင်းမှဝစ်ဖို့တော့ရည်ကြီးတယ်ပေါ့ပေါ့အကြောင်းလေးမှသွားပြီးတော့ဝစ်လိုက်ရင်သာသနာတရက်လုံးကိုစော်ကားပြီးပေါ့ပေါ့နေတာပဲလို့ထင်သွားတတ်တယ်ထင်တတ်သလားမထင်တတ်ဘူးလားအေးအဲ့ဒါမျိုးဖြစ်သွားတယ်အဲ့ဒါကြောင့်မကြည်ညိုသေးတဲ့ပုဂ္ဂိုလ်များဘာဖြစ်လာတဲ့အကျိုးတရားရလဲကြီးညူလာခြင်းအကျိုးတရားခုဝင်ပြီးတော့ကြည့်လိုက်တယ်ခုပြီးခဲ့တဲ့ဦးဇင်းတို့တကြံပေါ့နော်ဦးဇင်းတို့ကြောင်းမှာဒုံလဘတင်နံဖွင့်တန်ခါတရားလက်ခံနေဒုံလဘအချောင်ဝစ်လို့မရဒီကလေးကဒုံလဘဆိုဝစ်တော့ဝစ်ကြတယ်ဝစ်ပြီးတော့နေခြင်းလိုနေတယ်ဖျားဘူးထွက်ကြတယ်တချို့ကဒါမျိုးတွေမရှိဘူးလားအေးဦးဇင်းမန်းလေးမှာအဲ့ဒါဒုံလဘတင်နံဆိုပြီးတော့အပားတရားလက်ခံလက်ခံပြီးတော့ဘာတွေတင်ပေးသလဲလို့ပြောရင်ကဗ္ဗဘာသာတရားများနဲ့မိတ်ဆက်ပေးခြင်းဒါတွေတင်ပေးတယ်။နောက်ဘာတွေနောက်တစ်ခုတင်ပေးသလဲဆိုရင်ယရနာ3ပါးနဲ့မိတ်ဆက်ပေးခြင်း။နောက်ပိဋကတ်3ပုံနဲ့မိတ်ဆက်ပေးခြင်း။ကမ္မဝါဒနဲ့မိတ်ဆက်ပေးခြင်း။ကမ္မထမ်းကျင့်စဉ်များနဲ့မိတ်ဆက်ပေးခြင်းဆိုပြီးတော့ဘာသာ5မျိုးတင်ပေးပြီးတော့နော်။ဘာသာရဲ့5မျိုးတင်ပေးပြီးတော့10ရက်တင်နံတနေ့တနေ့ကို5ချိန်ဟောလာနော်သင်္นานတက်ပြရတယ်အဲ့ဒီအတိုင်းနဲ့လူငယ်များကိုဦးဇင်းတို့ကဆွဲဖမ်းတာနော်ခုတော်တော်များများကလူငယ်တွေလည်းပဲဒုံလဘဝက်တာရှိသလားမရှိဘူးလားအေးတချို့ကတော့ရိတ်တာတွေသွားစနစ်တကျနဲ့ဝက်ပြန်လာတချို့ကကျတော့ချောင်းနဲ့ချောင်းသွားဝက်ပြီးတော့ပြန်လာတော့ဘုန်းကြီးလောကတရက်လုံးမှာထင်သေးတယ်နော်အဲ့ဒါမျိုးတွေရှိသလားမရှိဘူးလားအဲ့ဒါကြောင့် we need sigan ဆိုဒီမှာမကြည်ညိုသေးတဲ့ပုဂ္ဂိုလ်ကိုဘာဖြစ်စေသလဲကြည်ညိုလားစေတယ်။ဩဝီနိတရားကဒီလိုရမ်းတော်များဒီလိုတောင်နေရတာပါလားလို့မကြည်ညိုသေးရင်တောင်ဘာဖြစ်လာလဲ။ကြည်ညိုလာတယ်တဲ့အဲ့ဒါဘယ်နှပါးရ။ခုနှစ်ပါးရနောက်တစ်ခုထည့်ပြလိုက်။ကြည်ညိုပြီးသားပုဂ္ဂိုလ်ကိုပို့ပြီးတော့ကြည်ညိုစေတယ်တဲ့။ဘာတယ်လဲ။ကြည်ညိုပြီးသားပုဂ္ဂိုလ်ကိုပို့ပြီးတော့ကြည်ညိုစေတယ်။ရမ်းတော်တော်ဘာဝီနိတော်နဲ့အညီနေထိုင်နေတယ်ဟဲ့လို့ဆိုရင်ကြည်ညိုစရာကောင်းသလားမကောင်းဘူးလား။เออวินีดอเนี่ยอัญญีราจัจจนะณีถ่ายเปาะสู่ซ้าตอกลุกไก่พี่รอณีตาธนะตาวนีโกทั้นพี่รอณีเอริยันตะบาจี้อะระดีปูปูพี่รอจีญูเสียก้องเนก้องดล่ะไม่ก้องล่ะก้องเนอะระจีญูบีดาปู่กูเมียปูพี่รอจีญูลาสิจิงอจูเตอะบะนะปายะ7ปาสิกว่าแกบาริแลเปาะจีบ่นัมเบอร์1กะบาริแลမားရင်မားတယ်လို့ဝန်ခံခြင်းအကျိုးတရားနံပါတ်2ချမ်းချမ်းသာသာနေထိုင်ရခြင်းအကျိုးတရားနောက်နံပါတ်3ကချမ်းချမ်းသာသာနေထိုင်ရခြင်းအကျိုးတရားနံပါတ်4
ती ला मशीरे यहाँ निगु निगु नाइन्ये जोड़िया नाउ नंबर लीगा ती ला शीरे यहाँ नोमिया चंन्यां दादा नीठान्या जिन जोड़िया नाउ नंबर आगा ये सुबह मापसे दे सिंये गु टासी नाइन्ये जोड़िया नाउ नंबर छोगा तमलो मापसे दे सिंये गु टासी पेप्याओ नाइन्ये जोड़िया नाउ नंबर कोंगा मजिन्यू धीरे पोगो म्यागु जिन्यू लाजी जिन जोड़िया नाउ नंबर शेगा पूबीरो जिन्यू लाजी जिन जोड़िया ने बनाबाया ए नाउ टकुगा जरो तादनारो दोंये टीटा नाइन्जिन जोड़िया ने पारे ले तादनारो दोंये टीटा नाइन्जिन जोड़िया तादनारो दोंये सुरा दीला परियदि तादना पदिपदि तादना पदिवेरा तादना टीटान्जी सोये पाली लो दे सानेरो म्यामालो सोये अत्यं तादना अच्छें तादना अति तादना पादादना ले अत्यं तादना अच्छें तादना अति तादना परियदि तादना सुरागा साबिरी तेंच्या पुच्या अरामिलो डाउ पादादना ले परियदि तादना पदिपदि तादना सुरागा लड्वे चेंदोना पालू डाले लड्वे चेंदोना पदिवेरा तादना सुरागा संदया मदया पुड़ियारी या द्वारा अराजाओ अत्यं तादना ये अच्छे तादना ये तादना भन्या सीले ये अरे दोंये टीटा नाइन्ये अजूड़िया सी बारे डे आसुबां भन्चाया ले ए नोट हुआ वी नीट यारों को चिम्याओ याजे अजूड़िया डे पारे ले वी नीट यारों को चिम्याओ याजे अजूड़िया वी नीट यारों को चिम्याओ यारे सुरागा ที่พยาเสียงกุรอมเนี่ยจะบาเรเรวินิจเนี่ยดำหอบผู้ที่เป็นพยาเรเลยเป็นเนี่ยทารามสิวละเอออะไรมิวเส้นเส้นพยาเรกับเป็นเนี่ยทารากูที่พยากันเลยเป็นเนี่ยไล่ดอกบาปเชิดตัวเราสูงสุดเองวินิจยาเราชิมยาวปีดาเชิดตัวเลยบาปเชิดตัวเลยวินิจยาเราชิมยาวปีดาเชิดเลยอะไรอจูเดียพนับบาเลยอะไรจังพยาเสียงกุรอมเนี่ยก็ จีนิวดีเลยพวกมียาพวกพี่รอจีนิวตาดนารอตรงเย่ตีดันนายเนี่ยจูเดียวินิเดียรอกูชิมยาวเชนสุเรจูเดียเด็บเป็นอะไรบ้างเซบ้าเออุเซงาเทตเทมีราบุโรเซมัสีเนาะบ้าจังเทตเทบีรอมีราอุเซงาโรตีบีดาบูรีตีเซจันโรเทมีนั่นเลยเออโดดูโรเซนุกะเป็นมังคามีลาจัดเนาะลาเรดัวจังบุ อ๋อดูวินิจยาเนี่ยเป็นยังไงเนาะที่จุดยาเสวะจังโบราณกับเจเนียดาเวลุตุ้มยาเปียวเปียลุไม่เอาละอะไรมีลูกเช่นนี้ไหมที่เราดีดาวว่าฮอร์ฮอลัยดาไม่ตัวละอะไรมีมุขเสียอ่ะเนาะไม่ตัวเรียดีอะไรก้าวเอ้ยจูสีดีละเอ้ยไม่ใช่ฮอลล่ะเนาะอะไรจังเช่นเลนเลนเลยดีทายาเม่เด้อะไรก็ยันโนมีอาด้วยพยายามวินิจเนี่ยยาเจนดีเอริเสวะตัวจุดยาเรื่องเงียนลุ พยากรบาลูทาราเลยวินีกูเจเนียทาราเจเนียเพียงเพียวยิ่งเบยุตุขะตาดานารอจีเบยุตุขะมาพี่นี่เจนดลูนี่ซาเจนดลูซาตัวเจนดลูตัวมาพี่วินีเนี่ยเขาล่ะนบีกันนี่วายขัดทาราบาลูทาราเลยวินีเนี่ยนบีกันนี่วายขัดทาราขับีโรดิลูลีนี่วะ
ဒီလိုလေးနေပါဒီလိုလေးနေပါလို့ပြောတာကဝီနီစီကံလို့မပြောပါဘူးလားအဲကြတော့လူငယ်ပိုင်းကြည့်ပြန်တော့လူငယ်များအခုတုတ်တက်ခြင်းနဲ့ဆိုရင်အဲ့ဒီလူငယ်ဒီဒီတိုင်းကြီးနေလို့ကတော့မတုတ်တက်ဘူးပြည်တဲ့တုတ်တက်ရလားတုတ်တက်ပါဘူးအေးအမြင့်ကျယ်ကျယ်နဲ့ကိုကနေရနော်ဟာတို့ရဲ့မိဘတွေကလည်းပဲတောင်ရလုပ်ငန်းတွင်လှုပ်ရှားတာပဲ ထိုးလဲပဲတောင်ရလုပ်ငန်းတွင်လှုပ်ရှားရင်ပြီးတာပဲလို့တော့အဆုံးမသတ်လိုက်နဲ့လှုပ်လဲပဲစားကိုယ့်ရဲ့ဘဝတက်ရတက်ကြောင်းကိုလည်းပဲရှေ့ကြည့်ထားလို့မရဘူးလားအေးအဖေအမေများကတောင်သူမှုကိုတောင်သူဖြစ်ရမှာမဟုတ်ဘူးဟုတ်လားနော်အဖေအမေများကအယတ်သမားမှုကိုယ့်အယတ်သမားဖြစ်ရမှာမဟုတ်ဘူးအဲ့တန်ဟုတ်ရလားမဟုတ်ဘူးကိုဘဝတက်လန်းကိုကိုယ်တိုင်ကြည့်တယ်အဖေအမေများနဲ့နှိမ့်နှိုင်းလို့
लुंगे दिया उपचित है लो सोये होला टूटे चें लो जी अरे बोगो दी होला भैया दोंचारा मचारा पाठा भै बी आंग युद्धे ने ना भैया आंग युद्धे ने भालो देने भैया आंग युद्धे ने